Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တော့ကြက်မြစ်လေးတွေကိုချက်နက်နန်လေးအုပ်ပြီးစီပြန်လေးချက်စားမှာပါဖြစ်ပါတယ်။ရေးစည်းထားတဲ့ကြက်မြစ်လေးတွေကိုကျွန်တော်ခနောချုံမုတ်စလင်းမုတ်လေးတွေနဲ့ရောပြီးနေပြီးပါမယ်။အားလုံးနှံ့အောင်လို့နေပြီးရဆိုရင်ခဏလောက်နှက်ထားပေးလိုက်ပါမယ်ခင်ဗျာ။ထောင်းထားတဲ့ငရုတ်သီးလေးတွေကိုကျွန်တော်စီတက်ပါမယ်။စီတက်ပြီးရဆိုလို့ရှိရင်ကြက်မြစ်လေးတွေကိုညှိနှမ်းပြောက်အောင်ခဏလောက်ထည့်ပြီးအိုးထဲမှာလုံးပေးလိုက်ပါမယ်။လုံးရင်လေးနဲ့ခန်းအောင်လုံးပေးလိုက်ပါမယ်ဒီလေးတွေလည်းခန်းရပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတစ်ခွက်လောက်ထည့်ပေးလိုက်ပါမယ်ကြက်မြစ်လေးတွေကနည်းနည်းမာတဲ့အတွက်ကျွန်တော်တို့တရင်နဲ့မကြက်တော့ပါဘူးတရင်နဲ့မကြက်တဲ့အတွက်ကျွန်တော်တို့2ရင်လောက်ချရမယ်ထင်ပါတယ်ပထမတရင်လည်းခန်းရပြီကြက်မြစ်လေးတွေသိပ်မနူးသေးဘူးဆိုတော့ကျွန်တော်နောက်တရင်ထပ်ထည့်လိုက်ပါဦးမယ်ဒီလောက်ဆိုရင်တော့နူးပြီလို့ထင်တာပါပဲခဏလောက်မှွေပြီးရဆိုရင်အိုးလေးခဏအိုးပြီးတော့ခဏလောက်စောင့်နေလိုက်ပါမယ်ရေလေးတွေခန်းလာပြီဆိုလို့ရှိရင်တော့မျိုးစက်ကြီးရတာပေါ့ကြက်မြစ်လေးတွေလည်းညိုးပြီးစီလေးလည်းပြန်လာပြီဆိုတော့ကျွန်တော်တို့ရှမ်းနံလေးကိုကနေညှက်ထည့်မယ်ညှက်ထည့်ပြီးတော့အနံ့လေးမှွေဝအောင်လို့ခဏလောက်မှွေပြီးလိုက်ပါမယ်မှွေပြီးရဆိုလို့ရှိရင်တော့အင်းလေးတစ်ခွက်ရပါပြီလို့ကြက်မြစ်လေးတွေချက်ထားတာကြက်မြစ်စီပြန်ရှမ်းနံလေးအုပ်ပြီးတော့အားလုံးပဲစားကြပါဦးလို့နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြတာပေါ့အားလုံးကိုကျေးဇူးတင်ပါတယ်ဘိုင်ဘိုင်